ရသက်များလုံးမင်္ဂလာပါရှင်။အခုတင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့ဒီကနေ့မှကြာရောက်တဲ့မွေးနေ့ရှင်အောင်ရည်ချမ်းအတွက်ရစီယာကောင်းတဲ့မွေးနေ့ဆုတောင်းလေးတောင်းပေးလာခဲ့တယ်။ဝိုင်းရွှေရဲ့အကြောင်းကိုတင်ဆက်ပေးသွားပါမယ်ရှင်။ပြည်သက်ကြီးရှင်တရုတ်ဆောင်အောင်ရည်ချမ်းနဲ့ဝိုင်းရွှေကြီးတို့ကတော့အမတဘီဖုန်းရဲ့တရုတ်ဆောင်တွေအဖြစ်လူသိများကြော်ကြားခဲ့တာပဲဖြစ်ပါတယ်။အောင်ရည်ချမ်းနဲ့ဝိုင်းရွှေကြီးတို့ဟာပြားရည်အိုင်ဇလန်တွင်မှလည်းတားဖားတွေအဖြစ်တရုတ်ဆောင်ခဲ့ပြီးပြည်သက်အားပေးမှုကိုအခိုင်အမာရရှိပိုင်ဆိုင်ခဲ့တာလည်းဖြစ်ပါတယ်။ဒီကနေ့ဇူလိုင်လ9ရက်နေ့ကတော့တရုတ်ဆောင်အောင်ရည်ချမ်းရဲ့မွေးနေ့လေးပဲဖြစ်ပါတယ်။ဝိုင်းရွှေကြီးကဒီကနေ့ရဲ့မွေးနေ့ရှင်အောင်ရည်ချမ်းအတွက် Happy Birthday ဖြစ်ပြီးဆန္ဒရှိသမျှအကုန်ဖြစ်ခွင့်ရပါစေဖြစ်ပြီးလင်းကောင်းသားကောင်းလည်းအမြန်ရပါစေဆိုပြီးအမတ်တရမွေးနေ့ဆုတောင်းပေးလာခဲ့တာပဲဖြစ်ပါတယ်တရုတ်ဆောင်ဝိုင်းရွှေကြီးကတော့ဒီကနေ့မှကြာရောက်တဲ့မွေးနေ့ရှင်အောင်ရည်ချမ်းကိုလင်းကောင်းသားကောင်းရပါစေဆိုပြီးစားနောက်ခါမွေးနေ့ဆုတောင်းပေးခဲ့တာပဲဖြစ်ပါတယ်ပရိသတ်ကြီးလည်းဒီကနေ့ရဲ့မွေးနေ့ရှင်အောင်ရည်ချမ်းအတွက်မွေးနေ့ဆုတောင်းစကားလေးပြောကြားပေးခဲ့ပါအောင်ရှင်